โอ้ปิสิโดจินโนเลวีวีซีจောက်ฉี่ล่ะลูกมึงจะเดี๋ยวจะเหมียไล่กันကျွန်တော်တို့ရက်ွက်တဲမှာစေချောင်းစီရတော့အဘတော်သိသွားပြီ။ဟာရက်ွက်တဲမှာစေချောင်းစီရင်ရက်ွက်တဲမှာစေချောင်းစီရင်ရက်ွက်တဲမှာစေချောင်းစီရင်ကာနေပြီကာနေပြီကွာ။ဟာပါပါပါ။ဘာလို့လဲ။ဟမ်။အမထားငုံမစေချောင်းလာပြီစေချောင်းလာပြီစေချောင်းလာပြီ။ဟိုမှာလည်းတယောက်လာပြီ။ဒီမှာလည်းတယောက်လာ။အဖေကျွန်တော်ကြွားတာတော့မဟုတ်ဘူးနော်ဗာအဲလက်မဲလားလက်မာလားမသိကျွန်တော်မာလိုက်တာအဲ့တော့နည်းနည်းပတ်သက်နေတက်သွားတယ်ဗာဆိုလိုက်နော်ညနာတော့ဝင်းနေတိန်း30ပဲကျွန်တော်အပေါ်မိုက်ရေးဆိုတာမဟုတ်ဘူးနော်အောက်ပိုင်းအောက်ပိုင်းမိုက်ဆိုဖို့